ကယားပြည်နယ်လွိုင်ကော်မြို့နယ်မှာပိုးအမျိုးသားဖွဲ့ချုပ် PNO ပါတီဝင်းရဲထောက်ခံသူ1500လောက်ဒီကနေ့မနက်မှာအင်အားပြမဲဆွယ်စည်းရုံးခဲ့ကြပါဗျ။2020ရွေးကောက်ပွဲမှာပိုးအမျိုးသားဖွဲ့ချုပ်အနေနဲ့လွိုင်ကော်မြို့နယ်ကပြည်နယ်လွှတ်တော်ကိုယ်စားလှယ်2ဦးပြည်သူ့လွှတ်တော်ကိုယ်စားလှယ်1ဦးနဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်1ဦးစုစုပေါင်း4ဦးပါဝင်ရှင်းပြိုင်တာဖြစ်ပါတယ်။လွိုင်ကော်မြို့နယ်နော်လဝိုးကျေးရွာအုပ်စုပဓာညေးကျေးရွာမှာစတင်စုဝေးပြီးပိုးလူမျိုးတွေအများစုနေထိုင်ရာကျေးရွာနဲ့လွိုင်ကော်မြို့ပေါ်ကိုလှည့်လည်ခဲ့ကြတာဖြစ်ပါတယ်။ပိုးအမျိုးသားဖွဲ့ချုပ် PNO ပါတီအနေနဲ့လွိုင်ကော်မြို့နယ်အတွင်းဝေရောက်ရှင်းပြိုင်ရာမှာပြည်နယ်အခြေစိုက်ပါတီဖြစ်တဲ့ကယားပြည်နယ်ဒီမိုကရက်တစ်ပါတီကအဓိကပြိုင်ဘက်ဖြစ်နေတယ်လို့ဆိုပါတယ်ခင်ဗျာ။